ကရင်ပြည်နယ်မြောက်ဦးမြို့ပေါ်ကနေအိမ်တလုံးမှာကြားဖြန့်လုတ်ကင်နေတဲ့တရုတ်နိုင်ငံသား30ကျော်ကိုနိုဝင်ဘာလ29ရက်နေ့ညကဖမ်းဆီးမိခဲ့တယ်လို့ဒေသခံတွေက ARD ကိုအတည်ပြုပါတယ်။မြဝတီမြို့အမှတ်4ရပ်ကွက်ကြောက်လုံးကြီးဘုံကြီးကျောင်းအနောက်ဘက်မှာရှိတဲ့ဂျိတ်ပိတ်ထားတဲ့နေအိမ်တလုံးမှာကြားဖြန့်လုတ်ကင်နေတာကိုမြို့ခံတွေသိပြီးတည်င်းပေးရာကဝင်ရောက်ဖမ်းဆီးသွားတာဖြစ်တယ်လို့စစ်ကော်မရှင်လက်အောက်ခံကရင်လက်နက်ကိုင်အဖွဲ့အစည်းတွေနဲ့နှိစက်တဲ့မြဝတီမြို့ခံတဦးကပြောပါတယ်။အဲ့တရုတ်တွေကဘယ်ချိန်တည်းကရောက်ပြီးလာလုံနေကြတာလဲဆိုတာတော့မသိဘူးချိတ်ပိတ်ထားတဲ့အိမ်မှာလူတွေရှိနေတာတွေ့လို့မတင်ကာတာနဲ့သတင်းပေးလိုက်တာကြားဖြန့်ကပြေးလာတဲ့တရုတ်တွေလို့တော့သိရတယ်ခေဘက်နဲ့ရွှေကုတ်ကိုကပြေးလာတဲ့သူတွေတဲကတခုခုတော့ဖြစ်နိုင်ပါတယ်နောက်ပြီးဖမ်းမိတာကလည်းစစ်တပ်ကချိတ်ပိတ်ထားတဲ့အိမ်မှာဆိုတော့ဒီတရုတ်နိုင်ငံသားတွေကစစ်တပ်နဲ့ရောအခြားလက်နက်ကိုင်တွေနဲ့လည်းအများကြီးဆက်ဆက်နေနိုင်ပါတယ်မြောက်တီမြို့ပေါ်မှာကြားဖြန့်လုပ်နေတဲ့ဒီတရုတ်နိုင်ငံသားတွေကိုကရင်နေကြားစောင့်တပ် BGF ကရင်အမျိုးသားလူမျိုးရေးတပ်မတော်ငင်းချမ်းရေးကောင်စီ KNNPC တပ်ဖွဲ့ဝင်တွေအပါအဝင်စစ်ကော်မရှင်လက်အောက်ခံအဖွဲ့ဝင်တွေကဝင်ရောက်ဖမ်းဆီးခဲ့ကြတာလို့သိရပါတယ်။ကြားဖြန့်လုပ်နေတဲ့ဒီတရုတ်နိုင်ငံသားတွေကိုဂျိတ်ပိတ်ထားတဲ့နေအိမ်မှာဖမ်းဆီးရမိရလို့ဝင်ရောက်ဖမ်းဆီးရမှာပါဝင်တဲ့အဖွဲ့အစည်းနဲ့နှိစက်တူကအတည်ပြုပေမဲ့သူတို့ကိုဖမ်းဆီးမိရဲ့နေအိမ်ဟာဂျိတ်ပိတ်ထားခြင်းရှိမရှိအေယာဝတီအနေနဲ့တိကျအတည်ပြုနိုင်တာမျိုးမရှိပါဘူး